ပတ်စံလေးရ1000ဝဲပါလားကော်ဖီကတောက်ချင်းပတ်စံ1000ဝဲရတငယ်ချင်းပေးရမှာအဲ့တော့ကော်ဖီကိုအလကားတောက်တဲ့နီလီနဲ့လုပ်မယ်ရရင်အမြတ်မရရင်အရင်ပတ်စံ1000ဝဲကို9000ကိုအောင်ပြီးအိတ်ကလေးထည့်1000ကိုပတ်စံရထည့်မယ် let's go ဘယ်လိုတောက်မလဲလိုက်ကြည့် ဟုတ်မင်္ဂလာပါရှင်ကော ညီမလေးဟိုကော်ဖီလေးတစ်ခွက်လောက်ကော်ဖီတစ်ခွက်ဘယ်လောက်လဲ 9000ပါရှင် ဒီကော်ဖီလေးတစ်ခွက်လောက် ကိုရပြီရှင် ဘယ်လောက်လဲညီမလေး 9000ပါရှင်ကို9000မှာလုံးမပါဘူးလားရှင် ဒီ9000ညီမလေးမပါတော့ဘူး โอเคရှင် ဟောဒီမှာဟောညီမလေး9000နှုတ်ပါတယ်ခုန1000နဲ့ကိုပြန်ပေးလိုက်ရခုန1000နဲ့ဟို9000နဲ့ညီမလေးနှုတ်ပါလို့ကိုကဆွမ်းလာမေ့နေလို့โอเคကျေးဇူးပါ